Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel ကနေကြိုဆိုလိုက်ပါတယ်ဒီ27ရက်9လ2024နေ့လယ်ပိုင်းသတင်းလေးတွေကိုကျွန်တော်ပြောပြချင်ပါတယ်เนาะအဲ့ဒါဘာဖြစ်မလဲဆိုတော့ဒီ MMDA ရဲ့အကြေညာထားတယ်ပေါ့เนาะ19ရက်ကနေလကုံတီအပြည့်ရဲ့အကြေညာထားတဲ့ဟာပေါ့เนาะအခုစကနေ့တိုင်းမှာပြန်လဲတိုက်ခိုက်နေတဲ့အတွက်ပေါ့เนาะအပြည့်ရဲ့အစီအစဉ်ကမဖြစ်တော့ဘူးဆိုတဲ့သတင်းလေးကိုတင်ဆက်ထားတယ်အခုရှယ်လေးရဲ့ဗီဒီယိုဖိုင်ရဲ့ဒီမန်လီနန်တွင်နောက်တကားပေါက်ကိုဒီစဖြတ်စီလိုက်တယ်ဆိုတဲ့သတင်းရဲ့နောက်ထပ်ဒီလူမျက်ကြော်နဲ့ဒီရက်ဝရှန်လေးတို့ပြောထားတဲ့သတင်းပေါင်းစုံကိုကျွန်တော်ကြည့်ရမှာဖြစ်ပါတယ်เนาะဟုတ်ကဲ့အရင်ဆုံးကျွန်တော်တို့ဒီအပြည့်ရက်နဲ့ကိစ္စနဲ့ပတ်သက်ပြီးတော့เนาะကျွန်တော်တို့ပြောထားတဲ့ကိုရှေလေးပြီးတော့အရင်ကြည့်လောက်เนาะဤနောင်၃ဘွဲကယခုလဇူလိုင်လကုန်အထိစစ်ရက်စဲထားမယ်ဆိုတဲ့တရုတ်ရဲ့တောင်းဆိုချက်ရ2029ဒုတိယစစ်စင်ရေးကိုဤနောင်၃ဘွဲမှာလာရှုကိုတိုက်ခိုက်သိမ်းပိုက်မှုပြုတ်လုံဆောင်ရွက်နေတဲ့စစ်စင်ရေးကိုဇူလိုင်လအကုန်အထိရက်နေဖို့ကြေညာချက်ထုတ်ပြန်ခဲ့တယ်လေမြန်မာစက္ကစမှာဆက်လက်ပြီးစစ်ဆင်၍ပြန်လည်၍တိုက်ခိုက်နေတာကြောင့်အဆိုပါအပြစ်ရရေးကတော့မဖြစ်နိုင်တော့ဘူးလို့စစ်ရေးအခက်ခတ်တွေကတုံ့တက်နေတာတွေ့ရပြီးအခုလိုလက်နက်ခဲယမ်းတွေလည်းတိမ့်စီရမိထားတဲ့အခြေအနေတွေကိုလည်းတွေ့ရပါတယ်အဆိုပါစစ်ဆင်ရေးအတွင်းညီနောင်၃ဘွဲမှာလက်နက်ခဲယမ်းများနဲ့စစ်တုပ်ပန်းများစွာကိုဖမ်းဆီးရမိထားပါတယ်ဒီဘောမှာဆက်တင်ပါတော့ဒီနန်တွင်းနဲ့ပတ်သက်တဲ့သတင်းလေးပါ။ဖွင့်ပါတော်မူထွက်ပေါက်ဖြစ်တဲ့နန်းမြို့ရိုးအနောက်တကားပေါက်အာလာဝီတံတားကိုစစ်တပ်ကလုံခြုံရေးအကြောင်းပြချက်နဲ့ဖျက်ဆီးလိုက်တယ်လို့သိရပါတယ်။အာလာဝီတံတားဟာရှေ့မြမဘရင်များလက်ထက်လူသေးများကွက်မြက်ခံရသူများကိုအပြင်ကိုတည်ထုတ်တဲ့တံတားဖြစ်ပြီးအမင်္ဂလာတံတားလို့လည်းခေါ်ကြပြီးတမိုင်းဝင်ရှေ့ဟောင်းအမွေနှစ်တံတားတစ်ခုဖြစ်ပါတယ်။မန်းကိုမကြခင်တိုက်ခိုက်နိုင်ွယ်ရှိတယ်ဆိုတဲ့လုံခြုံရေးရဖျက်ဆီးခဲ့တယ်လို့ဆိုပါတယ်။ဆက်လက်ပြီးတင်ပြရမယ့်သတင်းဖြစ်မှာတော့စကိုင်းတိုင်းဒေသကရင်းမာပင်ခိုင်ဆာလင်ကြီးဒေသတရုတ်စီမံကိန်းရှိရာရွှေနှစ်ကျင်းဤတွဲထွက်နေတဲ့အဆိုပါစီမံကိန်းကြီးနယ်မြေကို PDF အလဲပိုင်းဒေသကတပ်ဖွဲ့ဝင်တွေစတင်တိုက်ခိုက်နေပြီဆိုတဲ့သတင်းတွေထွက်ပေါ်လာနေပါပြီ။ကဲဒါကတော့ကိုရှယ်လေးတင်ဆက်ထားတဲ့သတင်းဖြစ်ပါရဲ့နော်။အဲ့တော့ဒီအဖြစ်ရတဲ့ဟာပျက်စီးသွားတယ်ဆိုရင်တော့ပူကောင်းတာပေါ့နော်။အဲ့ဆိုတော့ပြည်သူလည်းဝမ်းသာပါပေါ့နော်။အဲ့တော့ဒီရက်ပိုင်းမှာတော့အာဘယ်လိုမျိုးတိုက်ပွဲတွေဆက်ဖြစ်မလဲဆိုတော့ကျွန်တော်စောင့်ကြည့်ရအောင်ပေါ့နော်။ဒါအပြင်ဒီအပြစ်ရတဲ့ဆိုတာလည်းတစ်ဖက်သက်ဒီ MND ရထုတ်ပြန်ထားတာဆိုတော့ပေါ့နော်။စီရေးပြည်ရများလာပေါ့နော်။ကျွန်တော်လည်းစဉ်းစားဖို့လိုတယ်ပေါ့နော်။ဒါခါလေးကြရင်ဒါတွေကပြောလို့မရတဲ့ဟာတွေလည်းရှိရင်ရှိမှာပေါ့နော်။ဘာဖြစ်ဖြစ်ပြောခုချိန်မှာတော့စကားတိုက်ခိုက်လို့ပေါ့နော်။ဒီဥစ္စာပြန်ပြီးတော့ပျက်စီးသွားတယ်ဆိုတော့ပေါ့နော်။တဘောသူကြီးချက်ပြန်လည်းပျက်စီးသွားတယ်ဆိုတဲ့အခြေအနေလေးမှာရှိပါတယ်နော်။ဟုတ်ပြီကျွန်တော်ရဲဘော်ရှန်လင်းနဲ့ဆရာလေးမြတ်ကျော်ပြောထားတဲ့တင်လေးချက်လောက်နားထောင်ကြည့်လိုက်အောင်နော်။ကျေတိုက်ပွဲတွေဖြစ်တယ်မြို့တွေတိမ်းနေစစ်ပောင်းတွေကျဲလာတယ်။တမန်အဖြစ်ဆိုတော်လိုင်းထိုးစစ်အောင်လို့။ဒါပေမဲ့မင်းအောင်လိုင်းကတစ်ဖက်တလန်းကကျိုက်။သူကရွာမှာကင်းသမားလူရဝင်ဖို့အတွက်မီးလောင်မှရတာလေဗျ။ဟုတ်ပါရွာမီးလောင်မှကင်းသမားလူရဝင်ပြီးတန်ကြားထားခေါက်တာ။သူကလူရင်းကျဲလောက်ရတာ။ဟာငါမင်းတို့ပြောတယ်မလားဘာညာ။အကကွဲရပါသူကပြောနေတာကတော့ဒီမင်းအောင်လိုင်းဆိုတဲ့ဖက်စစ်တပ်ဟာတမန်နဲ့စစ်တိုက်ဖို့ပဲ။ဒီတပ် professional လောက်ပါတယ်စစ်တပ်ဖြစ်။မှန်ကုန်များလို့နော်။ကပ္ပစားလို့လည်းမတော့ဆိုင်လို့ရှိတယ်ရှိတယ်လေကြောင်းဆိုရယ်လေရှိတယ်အဲ့တော့အများပြမစ်ဆိုင်လို့အဆရှိတယ်အခြေခံအဆောက်ကိုလည်းလက်နက်ဝယ်ယူနိုင်တဲ့အခြေခံတွေရှိတယ်ဒီနေ့ချိန်ချင်းကျွန်တော်တို့ဒီပေါ်တော့သူတို့အာနာတီမြဲဖို့ပြီးတော့ကျွန်တော်တို့ပြည်သူကိုပေါ်တော့လက်နက်နဲ့ဒါအကြောက်တရားသွင်းဖို့တက်ဖို့သူတို့ကဒီထဲမှာလည်းဖို့ပဲနဲ့အခြားသောဥရောပနိုင်ငံတွေဥမာရုရှားတို့ပြီးတော့အိန္ဒိယမှာတော့ပူပေါင်းစစ်ပညာတွေပါတောက်တင်ရရှိတယ်ဆိုတော့တစ်ပါလုံးမှာတော့သွားပြီးတော့လေးလံသိမ်းယူပြီးတော့ကျွန်တော်တို့ပြည်သူကိုပညာမဲ့အောင်ပြီးတော့ကျွန်တော်တို့ပြည်သူကိုအကြောက်တရားသွင်းထားတာပေါ့နော်ဒါကိုလည်းကျွန်တော်တို့တွေ့နေရအဲ့ဒါပဲလေကျွန်တော်တို့တမန်တမန်ချင်းတိုက်တဲ့တိုက်ပွဲမှာဆိုရင်ကျွန်တော်တို့ရဲ့တခုရောလက်ရှိအောင်ပွဲရနေတဲ့အချက်တခုပါတမန်ချင်းတမန်ချင်းရှင်းပြနေတယ်မဟုတ်ဘူးကျုံကြည်ကြတယ်ကျုံကြည်ကြရဲ့တကူဟာတိုက်ပွဲအားလုံးကိုနိုင်နိုင်နေတယ်ကဘာကြီးတခုလုံးကိုတိတ်ပိုက်ထိန်းချုပ်တာကိုကျွန်တော်တို့မြင်နေရတာအခုကအချိန်လိုတွင်းပါပေါ့နော်ကျွန်တော်တို့ဒါရှမ်းမြောက်ဆက်စင်ရေးလေးပြီးတော့ရှမ်းမန်းပေါ့နော်ရှမ်းမန်းဆက်ဆက်ပြီးတော့ရှမ်းမန်းလေးပြီးတော့ကျွန်တော်တို့ရဲ့ဒါတခင်ပေါ့နော်တခင်က KIA ပြီးတော့ကျွန်တော်အရကတ်တက်တော့ AA ဒီမှာဆိုလည်းပဲကျွန်တော်တို့တိုက်ကျုံကြည်မှုကြောင့်ပဲတို့တွေရှုံးပြရတာသူတို့စရှုံးတဲ့အချက်ကလည်းအဲ့ဒါယုံကြည်မှုယုံကြည်ချက်မရှိတော့ညှော်လင့်ချက်မရှိတော့ဒါဆက်စစ်ချင်းတိုက်တဲ့အချိန်မှာယုံကြည်မှုကအရေးကြီးတယ်ဆိုတဲ့အကြောင်းယုံကြည်ချက်ကအရေးကြီးအဲ့လိုဆက်စစ်ချင်းတိုက်တဲ့တော်လန်ထိုးစစ်တွေမှာယုံကြည်ချက်ကြောင့်အနိုင်ရနေတယ်ယုံကြည်ချက်ခိုင်မာမှုအတွေးခေါ်ခိုင်မာမှုဒီတော်လန်ရေးပေါ်မှာတစ္ဆာရှိမှုလူမှုကိုအမိအဖကဲလို့တန်ဖိုးထားမှုဒီအချက်တွေကကျွန်တော်တို့ကိုခွန်အားတွေတကူတွေပေးရတယ်တနက်တနက်ချင်းတကယ်ရှင်းပြသူ့မှာမစ်ဆိုင်နေတယ်လူသူ့မှာကတော့ကိုဖြိုနိုင်တဲ့မစ်ဆိုင်နေတယ်လေရင်နဲ့ဆိုရင်ပေါက်ဝါးရကျဲနိုင်တယ်ဒီမြန်နေစင်ကွက်တက်စတာရောမိအောင်မဟုတ်ဘူးအကုန်သုံးတော့နော်နောက်ဆုံးဓာတ်ရုပ်တွေလည်းဘလို့မှဓာတ်ရုပ်တက်တဲ့ပုံတွေအစားအကုန်သုံးတာဆေးရုံတွေကိုကျူးလို့မယ်နော်ရှင်းဝင်မရှိဘူးတွေ့တဲ့လူအကုန်ဖမ်းမယ်တတ်မယ်ရှင်းဝင်မဲ့လုံးနေတဲ့အပေါ်မှာဒ
ဒီဘက်ကဘီလူကဝေးတက်နေအီအောင်ရအီကဲတော့မဟုတ်ဘူးနော်မဟုတ်ဘူးမဟုတ်ဘူးမိလာရင်ဥပဒေနဲ့ညီဆောင်ဆောင်ပြန်တော်လုပ်ပေးလိုက်ဘူးလို့သူတို့စစ်တိုက်တာဟာကျွန်တော်တို့အီအောင်နဲ့ PDF တွေစစ်တိုက်နေတာဟာကျင့်ဝင်နဲ့ယုံကြည်ချက်နဲ့အညီနိုင်ငံတော်တိုက်ဖို့တိစောက်ဖို့တိုက်တယ်မိအောင်လည်းဖက်စစ်တက်တိုက်တာနိုင်ငံကိုဖျက်ဆီးဖို့တိုက်တယ်အဲ့ဒီယူရချက်ချင်းမတူလာရဲ့ယုံကြည်ချက်ချင်းမတူလာရဲ့ကြောင့်ကျွန်တော်တို့လက်ရှိတော်လှန်ပိုးစစ်တွေအောင်မြင်နေခြင်းရဲ့အဓိကတောက်ချက်ကျွန်တော်တို့ဒီနိုင်ငံရဲ့ပေါ့နော်မကောင်းတဲ့စနစ်စိုးပါဗျာမကောင်းတဲ့စနစ်စိုးကိုကျွန်တော်တိုက်ပြီဟုတ်ပြီကျွန်တော်တို့နိုင်ငံကိုတိဆောက်ဖို့ရောဘလို့စနစ်မျိုးနဲ့ရောတင့်တော်မထင်အများလုံးလေချလေလိုက်နေပြီးတော့လူကြောက်အောင်ပြောနေတာတော့ဖက်ဒရယ်ပေါ့ဗျာအဲ့ဖက်ဒရယ်ကိစ္စလေကျွန်တော်မရအောင်နေနေမှာပြောပြတယ်ပေါ့နော်ဖက်ဒရယ်ကိုစကလုံးနေနဲ့မဟုတ်ဘဲနဲ့ပေါ့နော်ဖက်ဒရယ်ကိုဖက်ဒရယ်ပြည်တော်စုပေါ့ဖက်ဒရယ်ဒီမိုကရေစီနိုင်ငံတော်အသိချီတိဆောက်မယ်ဆိုတဲ့ခေါင်းစဉ်အောက်မှာအားလုံးရုံးတုပ်ပြီးတော့ဗျာတကယ်ဟုတ်ဖက်ဒရယ်လူချင်းကြလားဆိုတော့အဲ့အိုရီရောကျွန်တော်ပြောတာကိုဘမတော်နိုင်ရပါဘာ NGO တကယ်ကိုဖက်ဒရယ်ကိုရှုံးချီပါဗလားတကယ်ကိုကျင့်သုံးနိုင်ရလားဆိုတော့ကျွန်တော်တကယ်ကြုံတွေ့နေတဲ့အခြေအနေတွေဆိုရင်ဖက်ဒရယ်ကိုတိုင်ဖြုတ်တိုင်းသားအီယာကိုနေတယ်မှာပေါ့ဗျာရှုံးနေတာမတွေ့ရကျွန်တော်တို့တွေ့ခဲ့တာပေါ့နော်ကျွန်တော်နေရာတွေတော့ကျွန်တော်မသိဆိုတော့ကျွန်တော်တို့အားလုံးယူမှန်းနဲ့ခေါင်းစဉ်တက်တယ်ပေါ့ဗျာဖက်ဒရယ်ဒီမိုကရေစီနိုင်ငံတော်တက်ဟုတ်ပြီအဲ့ဖက်ဒရယ်ကိုလုံးပါမယ်ဆိုတဲ့လူတွေကတကယ်ယုံလားတကယ်ကျင့်လို့တကယ်ရောတိလားဆိုတာတကယ်တိလားစာတိလို့ရတယ်ဗျာ Federal Ideology ဆိုတဲ့စာအုပ်ဖတ်လိုက်တယ်ဖက်ဒရယ်နဲ့ပတ်သက်တဲ့အချက်အလက်တွေပေါ့ဗျာပြည်နယ်တွေရောအကူပိုင်းပြတ်တန်းဝင်တန်းတွေရောဒါတွေလည်းဖတ်လို့ရတယ်အီးတို့ Internet မှာကောက်လိုက်တာလည်းပုံထွက်လာဒါနဲ့ခုနကကျွန်တော်တို့ရုံကြည်ချက် Federal နိုင်ငံတော်တိကိုတကယ်တိစောင့်မယ်လို့ယုံကြည်ချက်ရှိလားတလားဆိုတဲ့မေးခွန်းပါတော့ဆိုင်ရတော်လိုက်တပ်ဖွဲ့များအားလုံးအီးအောင်အားလုံးကိုကျွန်တော်တို့မေးရမယ်မေးခွန်းပါဟုတ်ပြီချိုးအီအာတွေဆိုရင်ကျွန်တော်တို့ Federal Brain ကြီးတော့ရေးဆွဲပြီးသားဆိုတော့ကျွန်တော်သိရတယ်ကျွန်တော်တင်းတဲ့ခုပေါ့နော် Federal Brain ကြီးကတင်းတဲ့ခုကိုကျွန်တော်တို့နော်အရောက်တော့ပေါ့ပေါင်းပြီးတော့ကျွန်တော်တက်ခဲ့ပြီဆိုတော့အဲ့ဒီမှာတော့မှသူကလည်းအတူတူပြောထားတာရှိတယ်ပေါ့နော်ဆိုတော့ဒါတော့သူတို့ပြောတဲ့အပိုင်းပေါ့နော်ဟုတ်ပြီဒီ Federal နဲ့ကျွန်တော်တို့ဒီပေါ့နော်လက်ရှိအဲတွားမယ်ဟုတ်ပြီ Federal လမ်းကြောင်းမဟုတ်ပဲနဲ့အခြားလမ်းခရီးတစ်ခုကိုကိုမျိုးဆိုတွေးလို့လားရှိတယ်ကျွန်တော်တို့နိုင်ငံနဲ့တင့်တော်တဲ့ဟာမျိုးပဲဆိုတော့ကဟိုကျွန်တော်နိုင်ငံတင့်တော်ခြင်းမတင့်တော်ခြင်းကိုကျွန်တော်ဒုတိယအဆင့်စဉ်းစားတယ်ပထမဦးဆုံးကျွန်တော်လက်ရှိအောင်ပွဲရနေတဲ့တိုင်းရင်းသားတပ်တော်တွေထဲမှာဟို Federal မဟုတ်ဘဲ Confederation ကိုသွားမယ်လို့တရားဝင်ကြေညာတဲ့လူတွေရှိနေပြီအကြမ်းနေရဘူးရှိနေဟုတ်ပြီဆိုတော့ကျွန်တော်တို့ Federal ဟာ outdated ဖြစ်သွားပြီလားတိတ်အောင်သွားပြီလား aspirate ဖြစ်ပြီလားပေါ့နော်အဲဆိုတော့ဟုတ်ပြီကျွန်တော်တို့ဒီ Federal ကိုကျွန်တော်တို့ Federal နိုင်ငံတော်တကြီးတည်ဆောက်မယ်ဆိုတော့ခေါင်းစဉ်ကလွန်ခဲ့သော3နှစ်4နှစ်လောက်တည်းကတော်လိုင်းစကလေးကစရဲလောက်လာတယ်အဲ့တော့ထူးကြတယ်နော်အဲ့စမှာတဲ့ Federal လို့ကြွေးကြော်ခဲ့ပြီတော့နော်အဲ့တော့ Federal လို့ကြွေးကြော်ပြီဆိုရင်လက်ရှိ Federal လို့ Federal ဆိုပြီးအဓိကလောက်ရမှာကတိုင်းသားအီအောက်တက်တယ်ပေါ့ကNUG เนี่ยบ่ตมบ่มาตอลายเองอาสุเออ NUG โนบ่มาตอลายเองต้ายนาเองอาสุตัดดิล่ะไอ้ต้ายนาฤเนี่ยบ่เนาะบโลฟอร์เรซายาตบอตุนีเจ้านายไอ้สันตบอตุนีเจ้าได้ยาบีเลยสีสันยาตบอตุนีเจ้ายาบีเลยคันมาได้หมู่กองนี่ซวยนวยกฤตกวยชิจาบีล่ะโซยมีคนชิล่ะไอ้บ่มาตมายโหเปลี่ยนก้องอีล่ะต้ายนาอีอาโอรีบ่เนาะต้ายนาตอลายเองตัดฤบ่ผิดขินเลยกะပင်လုံးစာချုပ်ဆိုတာရှိရပြီနော်ပင်လုံးရဲ့ဂရီကွေးကိုဖောက်ဖြတ်ပြီးတော့တိုင်းသားနေမျိုးတွေအပေါ်မှာအားလုံးပြောကြတဲ့ဗမာလူမျိုးကြီးဝါဒတို့ဘာတို့ ਨੇ အဲဆိုတော့အုတ်စီးတာတို့တက်မှာဟိုထိချုပ်တာတို့လောက်လာတဲ့အခါကျတော့တိုင်းသားတက်ဒီကတနက်ခံရတယ်ဗောတိုင်းသားတွေတနက်ခံပြီးအောင်ဖြစ်လာတယ်ဟုတ်တယ်ဖရိုလိုဂျီလိုဖြစ်လာတယ်ဟုတ်ပြီပင်လုံးဂရီကွေးကိုပြက်လို့တို့တနက်ခံပြီးတော့အဲ့တော့ဒီအချိန်မှာရောအဲ့ဒီပင်လုံးဂရီကွေးကတော့ဖက်ဒရယ်ဂရီကွေးကိုဘယ်သူကပေးမှာလဲဟုတ်ပြီအဲ့ဆိုကျွန်တော်တို့အခုကျွန်တော်တို့အားလုံးအောင်တော့ပြည်သူကအဓိကပါနော်ပြည်သူကအဓိကပဲဆိုတော့ဒီဖက်ဒရယ်ကိုပြည်သူကလက်ခံတယ်ဆိုရင်ရောခင်ဗျားတို့ကျွန်တော်ပြောရမယ်ဖက်ဒရယ်ကိုပြည်သူကလက်ခံတယ်လုပ်ပါမလုပ်ဘူးတနက်ကင်သားတဲ့တက်ကြီးတက်ကမလုပ်ဘူးကွာမလုပ်ဘူးမဟုတ်ရှင်းနေကျွန်တော်တို့မှာအနာဂတ်မှာတနက်တွေကိုတနက်ကင်သားတဲ့လူတွေကိုကြောက်ရတဲ့အခြေအနေမျိုးကိုကမဖြစ်အောင်ကျွန်တော်ဂိမ်းတစ်ဆိုင်ကောင်းရအောင်အခုမင်းအောင်လိုက်ဒရိုက်ဘီတော့ဆက်ကျင်တယ်ဝါတဆက်ကျင်ဝါမင်းရမင်းဆက်ကျင်ငါတို့တနက်ကင်သားတွေကမင်းမလုပ်ဘူး။ဟောတနက်ကံပြီးကွန်းကွန်းရတော့ဝယ်ဆိုင်တော့မကွန်းရကိုပေးစရာမလိုဘူးညာ။ဆိုတော့အဲ့ဒီအချိန်လေးပေါ့ကျွန်တော်တို့ဘတ်ပေါင်းလုံးစဉ်းစားလို့လို့။ခေါင်းစဉ်ကတော့ Federal ပေါ့။ Federal ဒီမိုကရေစီပေါ့။တစ်ဖက်မှာလည်းဒီတက်တီရှိတယ်ပေါ့။ COC ပေါ့။အဲနော်။တစ်ဖက်မှာလည်းဒီအဲဒိုင်နာအီအာကိုတက်တီရှိတယ်ပေါ့။တစ်ဖက်မှာလည်းဒေါ်လာထိုးစီကြီးဆင်နွှဲနေတယ်ပေါ့။ဆိုတော့ခင်းချင်းရဗျာ။လက်ရှိခင်းချင်းဆိုခင်ဗျားပြောတယ်ကွန်းကပြောတယ်ရှမ်းမြောက်။ရှမ်းမြောက်ခင်းချင်းဆိုခင်ဗျားသိချာကျွန်တော်တို့မြင်အောင်ကြည့်မယ်ဆိုရင် DNL MND AA ကျခိုင်ပြည်နဲ့တိတ်နေပြီအေးညောင်ညီမညီတော်ကတန်းနယ်လေးတိုက်တာတော့10မျိုးလောက်ရှိပြီသူကိုယ်ပိုင်အုပ်ချုပ်ခွင့်ဆိုရအမေရအမေဒီဥပဒေတော်ဆွဲပြီးသွားပြီရှမ်းမြောက်ဒုတိယတပ်အစိုးရအဲ့ဒါဖက်ဒရယ်တောဖို့အတွက်အဲ့လိုတိုက်တိုင်းနိုင်ပြီးတော့လက်ရှိနေမြေတွေစိုးမိုးတာတဲ့လူတွေနဲ့ကိုကျွန်တော်တို့ဒီကဗမာပြည်နယ်ပေါ့ဗျာဗမာလူထုတော်လှန်ရေးသမားတွေက
ဖက်ဒရယ်ဆိုင်ရာသဘောတူညီချက်တို့ဖက်ဒရယ်ဆိုင်ရာနိုင်ငံရေးဂရီကွန်ဝေးတို့အစင်းစ်တော့ကျွန်တော်မတွေ့နေဘူးပေါ့နော်ကျွန်တော်ဘာမှသိတာလားတော့ကျွန်တော်တွေ့ဘူးအဲ့တော့တကယ်ဖက်ဒရယ်ကိုတားမယ်လို့တားမယ်လို့ခိုင်ခိုင်မာမာယုံကြည်ကြရင်ကျွန်တော်ရောဂရီတို့တီးဖို့လို့ပထမတစ်ချိန်မှာပိန်လုံးမှာဂရီပြတ်ခဲ့လို့တိုင်းပြည်190ကျော်ကြာပြည်တွင်းစစ်ကြီးဖြစ်ပြီးတော့အခုထပ်ပြီးတော့ကျွန်တော်တို့မငြင်းညွတ်ကြဘူးစစ်တပ်ကကောင်းထောင်ထပ်ထားအာဏာထပ်သိမ်းပြီးတော့တော်လိုင်းတည့်ရဲ့ထပ်ဆင်နွှဲနေရပြန်ပြီ။ဒါဆိုရင်ကျွန်တော်တို့တွေ့ရတာကကျွန်တော်တို့ဒီဖက်ဒရယ်နဲ့ဒီမိုကရေစီဆိုတဲ့ဒါကနှစ်သာရတွေပြီးတော့တည်စင်တည်ထိုက်တာတွေကိုကျွန်တော်တို့ဖြည်သူကိုကနေဦးပေါ့နော်။ပို့ပြီးတော့ဒီဆက်ပို့ပြီးတော့တည်အောင်ကျွန်တော်တို့ဒါပေါ့နော်အာဒီပညာပေးတာပဲဖြစ်ဖြစ်ဟဲ့လားလက်ကန်းစားဆောင်တွေပါပဲဖြစ်ဖြစ်ဒါမှမဟုတ် online ပဲဖြစ်ဖြစ်ဒါတွေကိုလုပ်တင်တယ်ပြီးတော့ကျွန်တော်တို့ iFederal နဲ့ပတ်သက်ပြီးတော့ကျွန်တော်တို့လက်ရှိကျွန်တော်တို့ပြည်သူ့ကဝေးရေးတပ်ဖွဲ့ဝင်တွေနဲ့ကျွန်တော်တို့ EAO တွေနဲ့ဒီဆက်ပို့ပြီးတော့ခိုင်မာတဲ့ body ကြီးချက်တွေရှိဖို့လိုရဲလို့အခုဆိုလို့ကျွန်တော်ပေါ့လို့ရှင်ဟဲ့ဒီလိုပြဖက်ဒရယ်ကတော့ဖတ်ပြီးရင်တည်တယ်ပါနော်ဒီလိုက်တာနိုင်ကိုလို့လာတော့เนาะဖက်လို့တော့သိကြတာတော့เนาะအဲ့တော့တော်လိုင်းသမားပါဆိုရဲလူတွေပေါ့เนาะကျွန်တော်လည်းပါရင်ပါမယ်တော်လိုင်းမောင်နိုင်ငံသမားပါဆိုရဲလူတွေဟာကျင့်ဝတ်နဲ့ညီတဲ့ကျင့်ဝတ်အတ္တလို့ခေါ်တဲ့နိုင်ငံကျင့်ဝတ်တော်လိုင်းကျင့်ဝတ်တွေကိုခောက်ဝတ်ပစိုးရဲ့ဒါဘာတီလာကိုခောက်ဝတ်ပစိုးရဲ့ငဲတယ်လို့ကျင့်ဝတ်တွေနဲ့ဂရိကဝတ်တွေနဲ့မိမိနှုတ်ထွက်စကားတစ္ဆာစကားကဲ့သို့အတ္တဒါအတိတ်ခံတဲ့စကားတော့အပြတ်မခံနိုင်ဘူးဆိုရဲလူမျိုးတွေကအဲ့ဒီဥဆောင်ကြီးတိုင်းတော်အီအော်တက်တယ်နဲ့ဖက်ဒရယ်ဆိုတဲ့ဂရိကဝတ်တွေနဲ့အဲ့ဒီတင်တာမပြီးသေးဘူးပြည်သူလူထုကိုလည်းလူလန်းစားအလွှာအသီးသီးကိုတတ်ဆိုင်ရလူလန်းစားအလိုက်အကျိုးစီးပွားလူလန်းစားအကျိုးစီးပွားလို့ခေါ်တယ်အလုံသမားဆိုအလုံသမားဆိုင်ရဂရိကဝတ်တော်လိုင်းအောင်ပြီးတော့မင်းတို့အလုံသမားတွေအတွက်ဘာလို့ဘာလုတ်ပေးနေဘာလုတ်ပေးနေအဲ့ဒီပြီအခုအဲ့ပြဿနာဖြစ်နေလေကျွန်တော်မြင်နေပေါ့နော်အဲ့ဒါဘာလဲဆိုတော့အခုကြာကျွန်တော်တို့မြို့သိမ်းတိုက်ပွဲကိုဆင်နေမယ်အဲ့တော့မြို့သိမ်းမြို့သိမ်းမဲ့ဟေးဆိုတာနဲ့မြို့ထဲမှာရှိတဲ့သူတွေကမြို့ပြတ်မှာကြောက်တယ်ကပ်ပြီးတယ်ဒီရွာဆိုလဲသူကြီးကောင်းမယ်ရွာပြတ်ပြီရွာပြတ်မယ်ဆိုတော့ကိုယ့်ဘောပြီကျွန်တော်တို့အခုမှပါကျွန်တော်တို့မြို့တမျိုးပေါ့နော်မြို့တမျိုးကိုကျွန်တော်တို့ကဒါမြို့သိမ်းတိုက်ပွဲဆိုရင်ဒါကျွန်တော်ပြည်သူတွေဆိုအရန်ကိုအားရနဲ့တက်လာပေါ့နော်အရန်ကိုပြောတာတို့တွေဒါမြို့တမျိုးဆိုးအောက်သွားပြီဒါတို့ရဲ့တကယ်ကိုတို့ကြားစင်ဆုံးတဲ့စကားပေါ့နော်ဒါပေမဲ့အဲ့မြို့တမျိုးဆိုးအောက်ပြီးသွားရင်အဲ့မြို့ကိုလည်းအခုလက်ရှိဒီဖက်စစ်တပ်ကနေပြီးတော့ဟာလားတမျိုးလုံးနှီးပါလို့နော်ဝိုင်းတွဲပုံနေတဲ့ဘုံချစ်တာတမျိုးပြီးတော့မစိုင်းတွဲလိုက်ပစ်ချနေတာတမျိုးနောက်ကသူတို့ကဒီပေါ်တော့စည်ရတက်ခဲ့မဟုတ်ပဲနဲ့ဗျာလင်းရင်ပေါ်ကနေပြီးတော့ဟာလားလက်နဲ့ဘုံကိုချတဲ့နေရချွားွားဆိုတော့ချပြီးတော့ပြုတ်ပြဆိုပြီးအဲ့ညုတ်ပြတ်တာတွေးဖို့လည်းပဲကျွန်တော်ကဂရီကိုဒီနဲ့ပြန်ပြီးတော့မိုးမှန်ပေးရမယ်တိဆောက်ပေးရမယ်ဒီလိုဗျာနောက်တော့မျိုးပြတ်တယ်ဗျာစစ်ပြေတော့မျိုးပြတ်ပါစစ်ဖြစ်ပြီဆိုရင်တော့မျိုးပြတ်မယ်လို့သိတယ်ဒီစစ်ဘာလို့ဖြစ်ရလဲဆိုတဲ့အချက်ကိုကျွန်တော်နားလည်ဖို့လိုတယ်ဒီလိုမျိုးကနားလည်ဖို့ဒီစစ်ကြီးဘာကြောင့်ဆင်နွှဲနေရတာလဲနားလည်အဲ့တော့အဲ့စစ်ဖြစ်ခဲ့ရင်မြို့ဖြစ်တာဘသူလဲဆိုတာသိဘူးခင်ဗျားတို့မြို့ကိုဒီဒီချင်းပြတ်သွားလို့ပြန်ပြီးဆောက်ပြီးနောက်တစ်ခါဖက်ဖြတ်လို့မရအောင်စစ်စင်နေတာကိုလည်းနားလည်ဘူးလေသိလားအဲ့တော့မြို့တွေခဏခဏလာဖြတ်လို့ရတဲ့အဖြတ်ဆွမ်းကြီးတဲ့လက်နက်တွေဖက်စစ်တပ်ကလက်ရှိတိုက်ပွဲဖြစ်တဲ့မြို့တွေကိုဖက်နေတဲ့သူမှန်သမျှလေဖက်စစ်တပ်တာဖြစ်တယ်အဲ့တော့ဒီမြို့ကတော့ဒီတစ်ခါအပြတ်ခံလိုက်ပါအပြတ်ခံလိုက်ပြီဟုတ်ကဲ့နောက်တစ်ခါဖက်ဖြတ်ခွင့်မရှိအောင်ဒီကောင်တွေကတော့အမြင့်ဖြတ်ချိန်မုန်းတယ်ဆိုတဲ့စိတ်နဲ့ညိုရဲကထွက်မပြေးပဲအဲ့တော်လိုင်းတက်တူကိုဝိုင်းရအားပေးနှွေးထွေးခဲ့နိုင်ရှင်တော်လိုင်းတက်တွေကတနက်တွေနဲ့ဝင်သိစရာမလိုတော့ဘဲအဲ့မျိုးတွေကိုလူလူကထိချုပ်သိမ့်ပိုက်ပြီးတော့လူလူအားနဲ့အုံကြွသပိမ့်မောင်းမှုတွေလုပ်နိုင်ရင်အနီးနားမျိုးတွေမှာတော်လိုင်းတက်တွေရောက်နေပြီဝင်ချလာတော့မယ်ဝင်မချနိုင်မှာမျိုးလူလူကအုံကြွပြီးတော့ရှိတဲ့အုတ်ချုပ်ရည်မျိုးအုတ်ချုပ်ရည်ကိုသိမ့်ပိုက်လိုက်နိုင်ရင်တော်လိုင်းတက်တွေဝင်ရောက်ကောက်ွယ်ဒီလိုအခြေအနေတွေဖန်တီးရမယ်နောက်တစ်ချက်ထပ်ပြောသိမ့်ပိုက်ထိချုပ်ပြီးသားမျိုးတွေကိုတော်လိုင်းတက်နေတက်နေတော်လိုင်းတက်မှုတက်ခေါင်းဆောင်အပေါင်းကိုပြောချင်တာကောင်းလင်းလို့ထားမဖြစ်ပါဘူးကောင်းလင်းကတော့တကယ်ကိုဘာမှမကောင်းဘူးကွာကျွန်တော်တို့အများအားပြောတယ်ကျွန်တော်ပြောခဲ့ဘူးလေအဲ့တော့ကောင်းလင်းမျိုးကြီးတိမ့်ပိုက်သွားတဲ့အချိန်မှာတိမ့်ပိုက်ရရှိရချင်းကျွန်တော်အိမ်နာပြောတယ်အန်ယူဂျီကိုကျွန်တော်ခုံပြုတ်ခဲ့ဟာတော်လိုက်တာကွာတကယ်လုပ်ပြီးသလိုဒါပေမဲ့ဘန်ဖွင့်မယ်ဆိုတဲ့ရောင်းချကြအတွင်းနဲ့ကောင်းလင်းမျိုးကပြန်ပါသွားတယ်ကျွန်တော်ဘာပြောလဲဆိုတော့အဲ့အချိန်မှာအဲ့မျိုးကြီးကိုတိမ့်ပိုက်ထိချုပ်ပြီးမျိုးသူမျိုးသားတွေကိုလောလောဆယ်မှာပေါ့နော်ပုံကိုချင်းနေအရေးပေါ်အခြေအနေဖန်တီးပြီးတော့လေရောင်းရံကိုပြစ်မချနိုင်ရင်ကာကွယ်နိုင်တဲ့တစ်မျိုးလုံးနဲ့ပတ်သက်တဲ့စပီကာတွေတက်မြို့ကြီးကိုတော်လိုင်းရင်မြို့ကြီးဖြစ်ဆွတ်တင်မြို့သူမြို့သားတွေတဲကနေပြီးတော့လူငယ်လူရွယ်တွေကိုမြို့ကာကွယ်ရေးတက်မြို့ဆောင်တက်ဖွဲ့ပြီးတော့တော်လိုင်းရင်ကိုဆွတ်ခေါ်သွားပါဆိုတာမျိုးဒါဆိုရင်တော့ဟိုကျွန်တော်တို့ကအခုနည်းနည်းလေးပေါ့နော်ကျွန်တော်တို့ထပ်ပြီးတော့တိဖို့လိုတာကအခုဒီတော်လိုင်းရင်မှာကျွန်တော်တို့ပြည်သူပေါ့နော်ပြည်သူတွေအကုန်ပါလဲဆိုတာလည်းကျွန်တော်တို့ကတိဟုတ်ပြီဒီပြည်သူတွေပါဖို့ကိုလည်းပဲကျွန်တော်တို့ချိုတင်ပြီးတော့ဒါအသိပညာပေးဖို့ကအရေးကြီးနေပြီဟုတ်ပြီကျွန်တော်ကမြို့ကဖြစ်သွားတယ်မြို့ပြတ်သွားတဲ့အချိန်ပေါ့နော်မြို့ထဲမှာတက်မြို့ပြတ်သွားပြီခုနကအခုရှေ့မှာပြောသလိုမျိုးကျွန်တော်တို့ဒီမြို့မှာရှိနေတယ်ပေါ့အဲ့ဒီနယ်မှာရှိနေတယ်ပြည်သူကလည်းပဲကျွန်တော်တို့တိုင်းရင်းသားလက်နက်ကိုင်ကျွန်တော်တို့ဒီမှာတော်လိုင်းတက်ဖွဲ့တွေနဲ့ပူးပေါင်းပြီးတော့ဟာလာဒီဖက်စစ်ကိုဆက်ပြီးတော့ဆက်ချင်ဆက်ဆန့်ချင်ရမယ်တိုက်ထုတ်ရမယ်ဝင်ရောက်လာတဲ့တော်လိုင်းတက်တွေကလည်းမြို့ကိုတော်လိုင်းမြို့ဖြစ်အောင်လုပ်
မျိုးဆောင်တပ်ဖွဲ့မျိုးအုပ်ချုပ်ရေးကော်မတီဖွဲ့ခင်ဗျားတို့အုပ်ချုပ်ပါခင်ဗျားတို့မျိုးကျွန်တော်တို့ကကာကွယ်ပေးမယ်အဲ့ဒါဆိုရင်တော့ဟိုပြည်သူကိုဒီထက်ပိုပြီးဂရီးပေးဖို့ပေါ့ဟုတ်ပြီငါတို့ဒါတွေဆုံးရှုံးသွားပြီဒါကိုယ့်ရဲ့နေရက်ကအမှုတ်ချိတ်မှုတ်ဖြစ်သွားပြီမဟုတ်ဖြစ်သွားပြီဆိုတော့တို့ကဘာနဲ့စာရှင်းတန်ကြမလဲသူတို့တော့ခိုင်မာနဲ့ဂရီးဖို့ကဘယ်သူပေးမှာလဲဒါပဲအဲ့လိုမျိုးအဲ့တော့ဒေါ်လာရင်းကဥဆောင်มาတယ်ဆိုတဲ့အဖွဲ့ကြီးရှိမယ်ဟိုမှာနေမီချို့သိန်းနဲ့တိုင်းသားအီအောက်တဖွဲ့ကြီးရှိမယ်အဲ့ကဥစည်းခေါင်းကိုင်ကြီးကဒီမျိုးကိုကျွန်တော်တို့ဝင်ရောက်တိုက်ခိုက်သိမ်းပိုက်ဖို့ပြင်ဆင်ထားပြီဆိုရင်မြို့လူလူကိုအရင်ဆုံးနံပါတ်1ဖြစ်နိုင်ကြမြတ်အတိပေးဖို့လေစစ်ဆောင်ခိုင်းရုံတော့ပေါ့နော်ဆိုတာမျိုးမလုပ်နိုင်နဲ့အဓိကအားဖြစ်တော့စီးရင်ချက်ပေးတယ်စစ်ကျင်ညာပြီးစစ်တိုက်ဖို့လိုအပ်တာရှိတယ်စစ်ကျင်ညာပြီးစစ်မတိုက်နိုင်ရင်လေအဲ့မြို့ကိုတော်လိုင်းမျိုးဖြစ်အောင်လုပ်ပါအတိတွေစိတ်ဓာတ်တွေကိုငါချင်းငါပေးသေးကွာဟဲ့ရောဖက်စစ်တပ်တအောက်ကလွှင့်ရင်ပြီးရောဆိုပြီးတော့ရုပ်လူမျိုးသားတွေအဲ့လိုအတိစိတ်ဓာတ်မျိုးရှိုက်သွင်းပြီးအဲ့ဒီယုံကြည်ချက်ယုံကြည်ချက်အဲ့ဒီယုံကြည်ချက်ကင်းမဲ့နေရင်တော့စစ်ကျင်လို့ငါတို့မျိုးတွေကုန်ပါပြီကွာထွက်ပြေးကြမယ်ဆိုတာလောက်နေတော့ကျွန်တော်တို့အလုံးစုံတော့တရားရာဂိုင်းလုံးတော့ဖက်စစ်တပ်ကိုခြေမုံအောင်မြင်ခြင်းဟာမဖြစ်နိုင်ဘူးဖြစ်လာခဲ့ရင်လေကျွန်တော်တစ်ချက်လေးထပ်ပြောမယ်နော်လက်နက်ကိုင်တွေထပ်မံကြီးစိုးတဲ့အခြေအနေမျိုးပဲဖြစ်လာကျွန်တော်တို့ကြည်ပြီးသူဘေးအန္တရာယ်ကင်းဖို့အတွက်ကိုကျွန်တော်တို့ပြည်သူ့ကော်မတီတပ်ဖွဲ့ဝင်တိုင်းကလည်းအကယ်လိုအပ်တာတကယ်လိုလဲလိုလားလေအဲ့တော့ပြည်သူကိုငင်းချရှင်းတဲ့အချို့အရာတွေကိုပေါ့နော်ပြည်သူ့မျက်နှာကိုကြည့်နေရှင်းတဲ့အချို့မစ်ရှင်တွေမှာလည်းကျွန်တော်တို့ဒါဆုတ်ပြလိုက်တာရှိရဲ့ကျွန်တော်အချို့မစ်ရှင်တွေမှာလည်းရေးပေါ်ထည့်ထားတာရှိတယ်ပေါ့နော်ဒါကြောင့်ဒါကတော့ကျွန်တော်တို့ဒီမှာဖက်စစ်တပ်နဲ့ကျွန်တော်တို့ဒါပြည်သူ့ကော်မတီတပ်ဖွဲ့ဝင်တွေကွာဟားတဲ့အချက်ပေါ့နော်ဟိုကတော့မင်းမင်းမြာကိုပြစ်မှာပဲနောက်ဆုံးပေါ့နော်အမီလောက်ဘုံနေဆိုလည်းပဲဗျာဒါမက်ဆင်ဘတ်တက်စတာဆိုအားလုံးသိပါတယ်နော်ကျွန်တော်ပြည်သူကရေးပေါ်ရေးပဲသိပါတယ်နော်အပေါ်ကနေချဲလိုက်တာအောက်မှာရှိတဲ့တရဝါလေးအကုန်သိပြကြအခုကဘာပါကျွန်တော်တို့ပြင်ပင်ထားတယ်ဒါတို့အစိမ့်ဝက်ဒါဘုံလေးဆိုရင်လည်းပဲတကယ်ကိုတော်တော်ဆိုးဆိုးဝါးဝါတွေကိုကျွန်တော်တို့တွေ့နေရတာပေါ့နော်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့အခုဒီဖက်ဒရယ်နဲ့ပတ်သက်ပြီးတော့ပြည်သူတွေကပုံပြီးတော့လည်းဒီချက်ပုံပြီးတော့ရင်းနှီးဖို့လည်းလိုလာပြီပြီးတော့အရာအိုတွေကလည်းပဲဒီဖက်ဒရယ်နဲ့ပတ်သက်ပြီးတော့တကယ်ကိုဂျီမူပေါင်တွေပေါ့နော်ဂျီမူပေါင်တွေကိုခိုင်မာတဲ့သဘောတူညီချက်ဂရီကိုအတေလည်းကျွန်တော်ထားရှိဖို့လိုနေပြီဆိုတော့အခုကတော့ကျွန်တော်တို့ကဒါတကယ်ပြပြပြနေပေါ့နော်နောက်ဆုံးကျွန်တော်တိလိုက်ရတာကဒီဖက်စစ်တပ်ကကျွန်တော်တို့ထိ ंछ ုတ်နေမြေအနေနဲ့ဆိုရင်ကျွန်တော်တို့တိုင်းလက်လက်နက်ကိုင်ဖွဲ့စည်းတွေနဲ့ကျွန်တော်တို့ဒီကောက်တပ်ဖွဲ့ဝင်တွေ52ရာခိုင်နှုန်းအထိကိုကျွန်တော်တို့ပြီးထားရပြီလို့ကျွန်တော်သိရတယ်ဆိုတော့ဂျန်နဲ့ဒေတာတွေကလည်းမြို့ပြဒေတာတွေဖြစ်တယ်သူကလည်းမြို့ပြဒေတာမှာပဲခိုင်ခိုင်မာမာတက်ဆွဲလာတာဥမာမန္တလေးဆိုတော့ဒီလိုမျိုးမြို့ပြဒူကြီးကြတော့ကျွန်တော်တို့ပြည်သူတွေနဲ့ဘယ်လိုပူးပေါင်းပြီးတော့လုပ်ဖို့လိုမလဲမြို့ပြများနံပါတ်1အစီအခိုက်အနေဆုံးဖြစ်အောင်အစီအသေးရှိတဲ့ UG ရှိတယ်ဗျာနော်မြို့ပြ UG တွေအခန်းကဏ္ဍကျွန်တော်နှစ်ဖက်ပြောချင်ပါတော့တစ်ဖက်ကပြည်သူလူချမ်းတစ်ဖက်ကယူကြည်ကြီးချမ်းအဲ့တော့ယူကြည်ကြီးခန်းကဏ္ဍကိုကျွန်တော်ခန်းကဏ္ဍတတိတန်ပြောပြချင်တာကကျွန်တော်တို့မျိုးပြကြောက်ကြားတက်ဖွဲ့တဲ့ယူကြည်ကြီးကအခြေခံဒေတာတွေပြီးဆောက်ထားတယ်အခြေခံဒေတာဆိုတာတာဂေတာဆိုတာဂေတာလုံးနေရာမျိုးမှာကိုယ်ရင်းနှီးကျွမ်းဝင်နေနေပြီဖြစ်အောင်လုပ်ထားပါကိုကနေရာတော့ဘုဒ္ဓတော်ဖြစ်နေတယ်မဟုတ်လို့ရှိရင်တာဂေတာကိုဘုံသွားခွဲပြီးရုပ်ရည်ထပ်ပြင်းအဲ့တာဂေတာလူကတွေကြောက်ပြီးတော့အိမ်ထဲပြေးမုံရဲဘူးအဲ့တော့ခုလို့ရမရှိဘူးအဲ့တော့ကြိုပြီးတော့ပြင်ဆင်ရတယ်နောက်တစ်ခုကပြည်သူလူလူကလည်းကျူချီလူငယ်တွေကိုကာကွယ်ပေးဖို့သူတို့မှလည်းတချို့အခက်အခဲတွေရှိတယ်။သူတို့အကျိုးစီးပွားသူတို့အိမ်တို့ဖမ်းမှာသူတို့တတ်မှာကြောက်တယ်။ဆိုတော့တကယ်လို့မှခွဲခြားနိုင်တယ်ဆိုရင်ဒါယူကြည်ရဲဘော်လို့ရုပ်ပြကြောက်ကြရဲဘော်လို့ခင်ဗျားတို့တိခဲ့ရင်ပေါ့အတတ်နိုင်ဆုံးကာကွယ်ပေးဖို့ပြပါခင်ဗျားတို့အိမ်ပေါ်မှာခေါ်တင်ထားစရာမလိုဘူး။တနည်းနည်းနဲ့ရွှေ့ပစ်ပါ။တနည်းနည်းနဲ့အကူညီပါ။ရုပ်ပြတိုက်ပွဲရမကြခင်ဖြစ်လာနိုင်ကြတယ်ခင်ဗျားရှိတယ်ရှိတယ်ရှိတယ်ကျွန်တော်တို့ဒါတောင်လည်းပဲကျွန်တော်နေစဉ်ပေါ့နော်ဒါပြည်သူတွေကိုကျွန်တော်ပေးရတဲ့ကင်းရှင်းဖို့လည်းကျွန်တော်အများအတန်းဒါစောင်းနေရလည်းဖြစ်တယ်ပေါ့နော်ပြီးတော့ကျွန်တော်တို့ဒီထက်ပို့ပြီးတော့ချစ်လက်ခိုင်မာတဲ့ဒါခုနချိန်မှတော်လို့ပေါ့နော်ဒါကျွန်တော်တို့မာမိတ်တပ်ဖွဲ့ကြီးပေါ့နော်တပ်ဖွဲ့ကြီးဖြစ်ဖို့လည်းကျွန်တော်တို့လိုအပ်တယ်လိုအပ်တယ်ပြီးတော့ဒီတပ်ဖွဲ့ကိုလည်းပဲဦးဆောင်ပေးမဲ့သူတွေစီဦးဒီဂျိုးတို့စီဦးဒီကောင်စီတို့လိုရဲဗျာတိလားဘာလို့လဲဆိုမဟုတ်ရင်လို့ရှိရင်ဘသူမိတ်ဘသူနာခံမှမသိဘူးအော်ကျွန်တော်တို့အမြဲတမ်းပြောပြောနေကြတဲ့ကားလို့တော်လိုင်းအေးမှာဖျားတွေများတယ်ဗျဖျားကိုဝေရမှမသိဖျားဥချမှာဆိုတော့တဘိုတမင်းစနစ်နဲ့တော့ဖက်စစ်တပ်ကိုအမြင့်ပြတ်ချိန်မုံနိုင်ဖို့အချိန်ကာလအများကြီးပြရအောင်အဲ့တော့တဘိုတမင်းမဟုတ်ပဲနဲ့တစုတပွဲတည်းသောဥဆောင်မှုတဦးတယောက်ရဲ့အမိန့်ပေးကိုကဲမှုဆိုတော့အစုဘက်ကတာဝန်ပေးတဲ့တဦးတယောက်ခုနကစစ်ဦးစီးချုပ်လို့ခေါ်မျိုးကအဲ့တော့အခုချိန်မှာစစ်ဦးစီးချုပ်ကဘယ်သူလဲဘယ်တိုင်းရဲ့စစ်တိုင်းမှုကဘယ်သူလဲထုတ်ပြန်ကြေညာလို့ရလောက်တဲ့အခြေအနေရောက်နေပြီတိလားနေနေရရပြီအများကြီးနေစိုးမိုးထားတာလေအရင်တော့မရဘူးဆိုတော့ကျွန်တော်နားလေပေးတယ်အခုကျမှတော်လိုင်းလိုက်စစ်ဦးစီးမြောက်ပိုင်းလိုက်စစ်ဦးစီးအရှေ့ပိုင်းလိုက်စစ်ဦးစီးအလဲပိုင်းလိုက်စစ်ဦးစီးအနောက်ပိုင်းလိုက်စစ်ဦးစီးဤစစ်ဦးစီးများကိုစစ်ဦးစီးကောင်စီဖွဲ့ပြီးအဲ့ဒါကြောင့်စစ်ဦးစီးချုပ်ပြည့်ပြည်သူကာကွယ်တပ်မတော်ဦးဆောင်ရန်ကျွန်တော်တို့ NUG အစိုးရကာကွယ်ဝန်ကြီးဌာနမှမိတ်ထုတ်ပြန်ပြီတော့
ဆန်းသွေးသွားမှာဟုတ်ကဲ့အဲကျွန်တော်တို့ကဗျာအဲခုတော့အဲ့လိုမကြဘူးကျွန်တော်တို့ပြည်သူအလည်းပဲလာပါတော့အဓိကတော့ပြည်သူရဲ့ဆန္ဒတွေလည်းပါပါတယ်ဗောနလက်ရှိဖက်ဒရယ်သွားနေတဲ့ခိုင်မာတဲ့ဂရီကိုတွေကိုလည်းကျွန်တော်တို့ပြည်သူတွေရဲ့ဒါသဘောဆန္ဒတွေနဲ့လည်းဒါလိုအပ်တယ်ပြီးတော့ဗောနဒါကျွန်တော်တို့အလေးပိုင်းတိုင်းဟာစစ်ဌာနချုပ်တွေလာတောင်မန်းစစ်ဌာနချုပ်တွေမြောက်ပိုင်းစစ်ဌာနချုပ်တွေမှာလည်းကျွန်တော်တို့အရာကိုတပ်ဖွဲ့ဝင်တွေပူးပေါင်းပြီးတော့စီးကူးစီးချုပ်တွေကိုဖွဲ့စည်းပြီးတော့တကယ်ကိုစစ်စင်ရေးကြီးကိုဆွေးနွေးရှာတော့မယ်အချိန်လေးဖြစ်နေတာအဲမဟာတပ်ပေါင်းစုပေါ့ဗျာမဟာတပ်ပေါင်းစုတော်လန်ထိုးစစ်တော်လန်ထိုးစစ်လို့ကျွန်တော်ပြောတာနော်မလာဥဒ္ဓပကဲတို့တချိန်လုံးထိုးစစ်အခုအချိန်မျိုးကနေကြည့်လိုက်မြန်မာပြည်နေပုံဆိုလေအပေါ်ပိုင်းမန္တလေးရရင်အပေါ်တချမ်းလုံးရပြီပြီးပြီအဲ့တော့အောက်ချမ်းကိုပြန်ကြည့်မယ်ရန်ကုန်မန္တလေးနေပြီးတော့နေပြီးတော့ဘောနပြင်မနာရန်ကုန်မန္တလေးပဲကိုမကွေးစကားအဲ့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 ညာလေးတွေပေါ့နော်တနေ့လာကြီးမွန်ပြင်းတာတာလေးမြင်မိတာပေါ့နော်အပြစ်ပြောတာမဟုတ်ပါဘူးအဲ့တော့မဟာတပေါင်းစုနဲ့အကတင်ကဗျူဟာမဟာတပေါင်းစုအကတင်ကဗျူဟာနဲ့တစ်ချိန်နဲ့တစ်ပြိုင်နဲ့အောင်စီတော်ကိုတီးနိုင်ဖို့စစ်ခရာတဲ့နဲ့စစ်မြင့်ကြီးတဲ့လိုအပ်တယ်အခုကတော့ကျွန်တော်တို့ဘောနော်လေယာဒေတာအသီးသီးမှာဘောနော်ကျွန်တော်တို့အောင်ပွဲလေစင်နေမြင်နေရပြီဟုတ်ပြီကျွန်တော်ကတော့ဒါဘောနော်ဒါလူငယ်ရဲ့ဘောတယောက်နေနေအခုနေမယ်ဆိုကျွန်တော်ရှမ်းမန်းဆစ်စင်ကြီးရှမ်းမန်းဆစ်စင်ကြီးမှာပထမကျွန်တော်တို့ဆင်းဆက်ဘဆစ်စင်ကြီးလိုင်းကိုတိုက်လိုက်တယ်တိုက်လိုက်တဲ့အချိန်မှာတို့တွေဟိုင်ကင်သဘောတူညီချက်ချုပ်လိုက်တယ်ပြီးတော့အဲ့ဒီမှာနားတယ်ပြီးတော့နောက်တစ်ခါဒါဆင်ဆက်ကွန်ဆစ်စင်ရေးရဲ့ဒုတိယလိုင်းလို့လည်းပြောလို့ရတယ်ဗောနော်အဒုတိယမြောက်တိုက်ပွဲတွေကိုဆက်ပြီးတော့ဆင်နွှဲတယ်အဲ့ဒီမှာကျွန်တော်တို့ရှမ်းမန်းဆစ်စင်ရေးဆိုပြီးတော့လည်းကျွန်တော်တို့အနာမည်ပေးနာမည်ထွက်လာတာရှိတယ်ဗောနော်ဆိုတော့အခုလည်းပဲဗောနော်ဒါလေးရတာပြီးခဲ့တဲ့ဘောရက်ပိုင်းတွေ့မှလည်းပြီးသွားပြီဗောနော်လေးရတာပြီးခဲ့ရက်ဆဲသွားတယ်ဆိုတော့တစ်ဖက်တက်ဗောနော်ဖက်တက်ရက်ဆဲသွားတာရှိတယ်ဆိုတော့အဲ့ဒီရှမ်းမန်းဆစ်စင်ရေးနဲ့ပတ်သက်ပြီးတော့အခုဘလို့မြင်လဲပြီးတော့အဲ့ဒီမှာရှိတဲ့ဒါဗောနော်တော့တိုင်းသားလက်နက်ကန်ဖွဲ့စည်းတွေနဲ့ပတ်သက်ပြီးတော့ဘလို့မြင်လဲအဲ့တော့ကျွန်တော်ရှိဘလော့တွေမှာပြောဘူးရေဟာအန်ယူဂျီနေတော်လိုင်းအင်အားစုများဘူးတေယုတ်ကအစမွေးစစ်တယ်။ပြောက်တိနေငါတို့ရက်ဆိုရက်နိုင်တယ်ကွာ။ဆိုရက်တော့ရက်နိုင်ရက်နိုင်ကြောင်ပြတယ်။ဒါစီးနော်ရက်လဲရက်လိုက်ရရက်လဲရက်လိုက်ရရက်နိုင်ကြောင်ပြပြီးတော့မင်းတို့အန်ယူဂျီနေတော်လိုင်းအင်အားစုများဘာလုပ်နိုင်လဲ။ဘလော့အင်အားကြီးတယ်ဘလော့ငါတို့ကိုကောက်တာကစားနိုင်တယ်။တွေးလို့ဆန်းနေသွေးပေါင်ချိန်နေစမွေးစစ်တယ်။ဒါကကျွန်တော်ပြောချင်တာကစီးရင်တပတ်နိုင်ငံရေးမှာတိတ်ဆိတ်ကိုခေါ်တွေ့လိုက်တယ်ဆိုဝင်းကိုခေါ်တွေ့လိုက်တယ်ကြာပြတ်အစိုးရဖွဲ့မင်းအောင်လည်းကိုခဏဆင်းဆင်းပါဆိုပြီးတော့အတန်ထုတ်လာနိုင်ငံရေးဆိုရင်တော့တရုတ်ဒီဗမာပြည်ရဲ့ຫນွေဦးတော်လိုင်းရင်းနေနိုင်ငံရေးစီရီအခင်းချင်းတွေကိုတဖြည်းဖြည်းတလန်းချင်းရောက်လာနေပြီအမျိုးကြီးတွေတကွာတော်လိုင်းအင်အားစုတွေကစာမွေးစစ်ခံနေရပြီအချို့ဆိုရင်ကျွန်တော်တို့ဒီဘောနော်လက်ရှိဘောနော်တို့ကဒါတိတ်ဆိတ်ကိုခေါ်ပြီးတော့ဗောနော်ဒါရုပ်ောက်ပွဲပြန်လုပ်ဖို့ဒါတို့ကလည်းပုံစံလေးတွေလည်းကျွန်တော်မြင်တွေ့နေရတယ်အဲ့တော့အချို့ဆိုရင်ဘလော့ဒီကောင်တုတ်တက်လဲဆိုတော့မြန်မာနိုင်ငံတွင်းထဲမှာတရုတ်ကလာပြီးတော့ဂျူးတောက်ပွဲလာလုပ်နေတယ်ဒါလုပ်တော့မယ်ဆိုတဲ့ပုံစံမျိုးတော့အချို့တုတ်တက်နေတာရှိတယ်။အဲ့ဒီအမြင်အောင်တရုတ်နဲ့ဗမာနဲ့ကဆွေမျိုးပေါ်ပေါ်ဆက်ဆံရေးကောင်းနေတက်ပြီးကျွန်တော်တို့ယူယူပြင်ချခဲ့တာကြီးနော်အဲ့တော့ဒါဆိုတော့ကြည်ကြည်မြင်နိုင်တယ်သိတယ်တရုတ်ရဲ့စီးရေးဆွဖတ်မှုနိုင်ငံရေးဆွဖတ်မှုတွေကအင်မတန်ကြီးမားတယ်တရုတ်ရဲ့ဩဇာကိုလက်ရှိမင်းအွန်လိုင်းနဲ့စစ်ကောင်းဆောင်တွေကခံနေရတာဖြစ်တယ်ဒါပေမဲ့တရုတ်ရဲ့ဩဇာကိုမခံမဲ့တရုတ်လိုလားချက်တွေဟာငါတို့ပြည်သူလူထုလိုလားချက်မဟုတ်ဘူးဆိုပြီးတော့ခိုင်ခိုင်မာမာအံတုနိုင်တဲ့ပြည်သူလူထုတည့်ရကျွန်တော်တို့တိုင်းပြည်ရှိတယ်။ပြည်သူလူထုကတော့ရှိတယ်ပေါ့ကျွန်တော်ဒါအောင်ယုံကြည်တယ်ပြည်သူလူထုကတော့ကျွန်တော်တို့ပေါ့နော်ကျွန်တော်တို့နဲ့အတူတူလည်းရှိနေတယ်။ဘယ်တရုတ်ရဲ့အော်ဒါကံမှာလဲကျွန်တော်တို့ကလက်ခံမှာလည်းမဟုတ်ဘူးပြီးတော့တို့ရွေးချယ်မယ်ပေါ့နော်နောက်လာမယ်နော်ကျွန်တော်တို့ရွေးချယ်မယ်ခေါင်းဆောင်တွေလည်းသူပဲရွေးမှာဒါပေမဲ့ကျွန်တော်တို့ဒီတိုင်းသားလက်နက်ကိုင်ဖွဲ့စည်းတွေကရောတရုတ်ရဲ့ဒါပေါ့နော်ဒါဖိအားထုတ်ရေကိုတို့ကျွန်တော်တို့ပြည်သူလူမျိုးတုံ့ပြန်နိုင်ပါလားကျွန်တော်တို့ပြည်သူလက်မခံဘူးတို့ကလက်မခံနိုင်တဲ့အခြေအနေရှိလားတို့စိတ်ဆန္ဒပဲဗျာဘာကြောင့်လဲဆိုတော့အရင်တရုတ်နယ်စပ်မြင်းမာဖြစ်တဲ့စစ်ပွဲကြောင့်ဟိုက်ဒရိတ်သဘောတူညီချက်ကြောင့်ရှက်လိုက်ရတယ်တရုတ်နယ်စပ်မြင်းမာဖြစ်တယ်တရုတ်နယ်စပ်မှာဒါတို့နယ်စပ်ဒေသတည်ငြိမ်ရေးဆိုတဲ့ခေါင်းစဉ်နဲ့မင်းတို့ရက်ဆိုတရုတ်နယ်စပ်မြင်းမာအခြေဆိုင်တဲ့တတ်တရားတချို့ကိစ္စတွေမှာမငင်းဆန္ဒနိုင်တာရှိတယ်ဟောမရဘူးဆိုရင်တို့နေဆံမြင်းမှာမောက်ထုတ်လိုက်ရင်တို့ပင်လာသွားနေတယ်။ဒါမဲ့အခုတော့မန္တလေးရောက်လာပြီ။မန္တလေးတော့ရောက်လာပြီ။ချင်းလို့ရပြီ။ငင်းချင်တဲ့စိတ်ဆန္ဒရှိရင်ငင်းလို့ရပါပြီ။ဗမာပြည်ရဲ့အလဲပိုင်းပြည်ချင်းချင်းဝင်ရောက်လာတယ်ကျွန်တော်တို့တော်လန်ကြီးဟာ။တိုင်းလာရောက်ကိုတက်တည်တဲ့နေမြေဒေသတွေနဲ့ဘသူမျက်နာမှမကြည့်ပဲငါတို့တော်လန်ကြီးကိုငါတို့တော်လန်ကြီးတက်တည်နေအတူအီအာရိုနဲ့အတူဆင်နွှဲမယ်ဆိုရင်ရက်ခံချက်နဲ့ဆန္ဒရှိရင်ငင်းလို့ရပါတယ်။တရုတ်ကြောင်ကတော့ကျွန်တော်တို့သိနေပြီနော်။ပြည်သူအလုံးလည်းတရုတ်နဲ့ပတ်သက်ပြီးတော့ဒါရင်းနှီးနေပါတယ်ဗောနော်။လက်ရှိအခြေအနေကိုလည်းလက်ရှိခင်းချင်းတွေအလုံးမြင်ပြီးသားဟုတ်ပြီ။ဒါဆိုရင်တော့အမေရိကရဲ့ခန်းကဏ္ဍအောင်အမေရိကန်ခန်းကဏ္ဍဘာလို့လဲဆိုတော့ကျွန်တော်တို့ဒီမှာဒါအနာစသိမ်းတဲ့အချိန်မှာလည်းဒါအမေရိကန်ဘက်ကလည်းပြင်းထန်ကောက်ကတာရှိတယ်။ပြီးတော့ဗောနော်ဒါထောက်ပံ့ကူညီမှုတွေကိုလည်းလက်နက်မဲ့လက်နက်မဟုတ်ပဲနဲ့အခြားတော့လားထောက်ပံ့ကူညီမှုတွေရှိမယ်လို့လည်းပြောခဲ့တာရှိတယ်ဗောနော်။အခုကျွန်တော်တို့ဒီအခုအနေနဲ့ဟောအမေရိကန်ရဲ့ခန်းကဏ္ဍဘယ်လိုမြင်လဲ။အမေရိကန်ကတော့အမေရိကန်မဟုတ်ဘူးဗောဗျာ။အမေရိကန်မကဘူးဗောကျွန်တော်ဆိုတရုတ်ပဲကြီးအိန္ဒိယပဲကြီးဘင်္ဂလားဒေ့ရှ်ကျပန်ကြီးကိုရီးယားကြီးအားလုံး interest ပါအကျိုးစီးပွားကိုအခြေခံတော့ policy စစ်ပွဲတွေကို you decide ကြတယ်ကြားလို့ရှိတယ်အနည်းဆုံးကြီး Ukraine ပေါ့
ရုရှားနဲ့ယူကရိန်းစစ်ပွဲမှာယူကရိန်းကအပြည့်ရက်ခံပြီးတော့ဘီလီယံပေါင်းများများစွာလက်နက်အကူအညီတွေပတ်စံတွေပေးတယ်ဗမာပြည်ဘာလို့မပေးရလဲသူတို့ကြိုးစားမှမရှိဘူးနည်းတယ်အဲ့တော့ဗမာပြည်ကိုကူညီကောင်းကူညီမယ်ဒီမိုကရေစီ export ပို့ဖို့အတွက်ဒီမိုကရေစီစနစ်ကိုအမေရိကန်နဲ့ကျွန်တော်နိုင်ငံကို export ပို့ဖို့အတွက် policy တိုက်ပွဲတစ်ခုနေနဲ့ကူညီကောင်းကူညီမယ်သို့တော့ယူကရိန်းလိုတော့ကူညီမှာမဟုတ်ဘူးမမျှော်လင့်နဲ့ဆိုတော့အခုကကျွန်တော်တို့ကဒါပေါ်တော့အခုလက်ရှိစစ်မှတ်ဖြစ်နေတဲ့ကာလပြီးတော့ကျွန်တော်တို့နိုင်ငံကလည်းနှစ်ပေါင်းများစွာဒီလိုမျိုးပေါ့နော်ပြောချင်တာကနိုင်ငံကြီးတွေကကျွန်တော်တို့နိုင်ငံတွေကိုဒါသူတို့လုပ်တဲ့ဖွင့်မှုအခုကျွန်တော်ဓာတ်တွေကိုမြင်တွေ့နေရတာအခုကျွန်တော်တို့တရုတ်အခမ်းအနားတော့လောက်ကောင်းပါနော်အခုနောက်ဆိုရင်ကျွန်တော်အိန္ဒိယတွေကလည်းဘယ်လိုလာအောင်လဲမသိသေးဘူးဆိုတော့ဒါကနေဆက်စီးမှရေးကြည့်တဲ့နိုင်ငံတွေကိုဓာတ်တွေရဲ့အခမ်းအနားကလည်းရေးကြည့်နေတာလက်ရှိလူတော်လိုင်းကြီးနဲ့ဓာတ်ရဲ့တက်ဆိုင်နေလားတက်ဆိုင်လားပေါ့ဆိုတော့ကျွန်တော်တို့တော်မီကြောင်ရင်တော်မီလောင်ရင်တော်ကြောင်လက်ခမောက်ခတ်တယ်ပြည်။တိုင်းပြည်မတည်မငြိမ်အုပ်စုအကွဲအကွဲအပြိုပြိုနဲ့ဖြစ်နေရင်ကိုဘေးနားမှာရှိတဲ့နိုင်ငံတွေတို့မို့လူမျိုးစုကြီးတွေကနေပြီးတော့စီးရီးယားနိုင်ငံကြီးကသူတို့မှာပတ်စံရှိတဲ့အင်အားရှိတဲ့လက်နက်ရှိတဲ့လွှမ်းမိုးချုပ်ကင်မှုလူအတားပေါ့။အကျိုးစီးပွားတွေကလုပ်ကြမှာပဲ။မှန်တယ်။တို့တော့အဲ့လိုမလုပ်နိုင်အောင်ကိုယ့်ရဲ့တော်လိုင်းအင်အားစုပါဆိုတဲ့ NUG နဲ့တကွတိုင်းသား EAO တွေတညီတညွနဲ့ပြည့်ဖို့လိုရယ်။ဟုတ်ပြီ။ဒါဆိုရင်ကျွန်တော်တို့လက်ရှိပေါ့နော်။ဒါပါစစ်တပ်ကျူးကတော့ဒါလက်နက်ခဲယမ်းဆိုတာလည်းသူတို့ကိုယ်တိုင်ထုတ်တယ်ဘာသာစာလက်နက်ထုတ်စိတ်ုံနေရှိတယ်ပြီးတော့ဒါတွေတက်လက်ပြင်ဆင်ထားတာအများကြီးရှိတယ်ပြီးတော့နိုင်ငံတကာကနေပြီးတော့နေမျိုးစုံကနေပြီးတော့သူတို့လည်းဝင်နေရရှိတယ်ဆိုတော့ကျွန်တော်တို့ပြည်သူ့ကဝေးရေးတဖွဲ့ဝင်နေရဲ့လက်နက်နေဆုံးကြည့်ကျွန်တော်တို့အခုထုတ်နိုင်တဲ့အနေအထားကလည်းပဲဒါလုံလောက်မှုမရှိဘူးအခြားလက်နက်ကင်ဖွဲ့စည်းနေမှာတော့ဒါအဲထုတ်နေရတယ်ရှိတယ်မှာဒါပေမဲ့ကျွန်တော်တို့ကလက်နက်တိုင်းမှာလည်းကျွန်တော်တို့အဆင်မပြေဘူးပြီးတော့ခြေတွေမှာလည်းကျွန်တော်တို့အဆင်ပြေရရှိတယ်ပြီးတော့အခြားသဘောနော်ဒါကျွန်တော်တို့ short light တုံးလို့လို့ပေါ့နော်ကျွန်တော်အဲ့ဒီမှာခက်ခဲရှိတယ်ဟိုမှာကျွန်တော်တို့ကဒီ short light တုံးကိုလုံးရတဲ့အခြေအနေတွေရှိတယ်ဒါပေမဲ့အဲ့ဒီမှာရှိနေပေါ့ထက်ရပူရန်နေမှာလည်းကျွန်တော်တို့ဒါပေါ့နော်ပြင်ဆင်နေရဈေးရရှိတယ်ပေါ့နော်ရက်ပူပေါင်းနဲ့ကြိုးစားနေဆိုတော့အခုကကျွန်တော်တို့ကဂျီလူတိုက်ပွဲပုံစံအထက်အခု3နှစ်ကျော်သွားပြီဆိုတော့ဟုတ်ပြီကျွန်တော်တို့လက်နက်ခဲယမ်းကိုကျွန်တော်တို့ဘယ်လိုပြင်ဆင်ဖို့လုပ်မလဲဘယ်လိုမြင်လဲတနေ့ကတော့ပတ်စံပေးလို့ဝယ်လို့ရပတ်စံပေးတယ်လည်းဝယ်လို့မရလေရှိနေတယ်တနေ့ရောင်းနေတဲ့နိုင်ငံတွေကလည်းတော့အချက်နှစ်ချက်ကိုကျွန်တော်အားလုံးကိုတင်ပြချင်တယ်နော်နံပါတ်1ကရန်သူလက်နက်ကိုလက်နက်ဆိုတဲ့စကားရှိတယ်တော်လိုင်းမှာအဲ့ဒါအင်မတန်ကိုထိရောက်တာသွားတယ်လုံနီးပေါ့နီးနာဖြစ်တယ်နံပါတ်2ရန်သူရင်းမြစ်ကိုရှင်မြစ်ရန်သူရဲ့ရင်းမြစ်တွေရန်သူရဲ့အသက်သွေးကြောတွေကိုပိတ်ဆို့တိုက်ခိုက်နိုင်နောက်တစ်ချက်ကရန်သူဝင်ဝင်ကိုယ်ကိုဟုတ်ပါရခိုင်အခုတို့ကြောက်ကြူရင်းနဲ့စစ်ကန် sorry sorry တဘာဝတက်ငွေပိုက်လိုင်းကိစ္စနဲ့ပတ်သက်ပြီးတော့ဆိုရင်ဆက်ကစားဝင်ငွေရနေတဲ့ကြောက်ကြူစစ်ရဲ့ကြောက်ဒီတဘာဝတက်ငွေပိုက်လိုင်းကိုအေကထိန်းချုပ်နိုင်ခဲ့ရင်အဲ့ဝင်ငွေအလုံးအ AC ရောက်လာဟုတ်ဆိုရင်လက်နက်တော့ရမလို့ရတာတလားအဲ့လိုလက်နက်တွေကဝယ်လို့မရဘူးပတ်စံကလည်းမရှိဘူးဆိုရင်နံပါတ်1ယုံကြည်ချက်ထဲတိုင်းပါယုံကြည်ချက်ကအရေးကြီးတယ်နံပါတ်2အဲ့ယုံကြည်ချက်နဲ့အတူတိုင်းပြည်လုံးကပြည်သူလူထုကိုဆွဲခေါ်စည်းရုံးနိုင်အောင်ကြိုးစားလိုက်နမတော့ဟိုဒီလိုစကားကိုပြောရင်တနက်တွေလိုပါလေလက်နက်ကင်တိုက်ပွဲမှာတိုးတော့ခင်ဗျားရန်သူကိုချေမုန်းချေစိတ်ရှိခဲ့ရင်ခင်ဗျားတို့အနည်းဆုံးကအချက်တုံတီးတဲ့ဓာတ်ကလည်းရန်သူကိုတတ်နိုင်တဲ့လက်နက်ဖြစ်လာပါလိမ့်မယ်ဒီတော့အခုကကျွန်တော်တို့ကပက်ပက်လေပေါ့နော်ပြောလဲကျွန်တော်တို့နေဆက်စီးချောက်ချောက်မှရှိတဲ့ဒါပေါ့နော်ကျွန်တော်တို့ဒီတိုင်းတိုင်းလက်နက်ကင်ဖွဲ့စည်းတွေကလည်းကျွန်တော်တို့ဒီဖက်စစ်တပ်ကိုဖိအားပေးပြီးသွားပြီတကယ်လည်းဖိအားပေးနိုင်တယ်ပြီးတော့တို့တွေအကုန်လုံးလည်းဒါပေါ့နော်ဒါဆုံးရှုံးပြီးသွားပြီဆိုတော့အဓိကပင်မအူတိုင်းလို့ပဲကြံတော့တာမို့ဒီပင်မအူတိုင်းကိုဖောက်ဖွက်ဖို့ပြောနေတာအဲ့အတွင်းထဲကနေပြီးဖြုတ်ခွဲဖို့ဒါရီနဲ့ပတ်သက်ပြီးတော့ဘယ်လိုမြင်လဲအမှန်ကတော့အတွင်းပြုတ်ခွဲသွားနိုင်လားဒါမှမဟုတ်ကျွန်တော်တို့အတွင်းထဲမှာကျွန်တော်တို့ဘယ်လိုပြုတ်ခွဲအောင်လုပ်မလဲအတွင်းပြုတ်ခွဲမှုကတော့လက်ရှိလည်းပြုတ်ခွဲနေရပြုတ်ခွဲနေတယ်တိုးတော့မပြတ်စီမပြုတ်ကြဘူးတော့တခါတလေကြရင်တော်လိုင်းရင်းမှာစင်ကဲပြောင်းလဲမှုဖြစ်စဉ်ရကျွန်တော်တို့တိုက်ခဲ့တယ်လို့ပေါ့နော်အဲကျွန်တော်တို့တပိမောက်တဲ့ဆန္ဒပြတယ်တဲအိတ်ဒီခါကြတယ်လေတနက်တွေလောက်ကြတယ်ဟဲ့လားအဲကျွန်တော်တိုင်းကားတယ်လို့အဲ့အနေမှာတနန်းတွေတက်တယ်တနက်ကစစ်တပ်ကလည်းဒီတိုင်းပဲတခါမှာအဲကျွန်တော်တို့လည်းစစ်တိုက်တယ်ရှုံးတယ်တပ်တွေမှမညီမညွတ်ဖြစ်တဲ့ပြုတ်ပွဲမှုတွေဖြစ်လာပြီးအဲသူတို့အချင်းချင်းပြန်ဖမ်းပြီးဒါမျိုးတွေပဲသူစစ်ချင်းချင်းတော့ဖြစ်လာတယ်သူကရဲရဲလေးတော့ကြံသေးတယ်ကြားကန်တာတောက်တိုင်းကိုရှိတယ်အဲ့ဒါတွေကိုတော့ကနေထုတ်တောက်ချနိုင်လို့လို့တောက်ချဖို့ရအဓိကတော့ချက်တာကျွန်တော်ခုနပြောလို့ကျွန်သူကဲပေါက်တွေပိတ်ကျွန်သူရှင်းပြီအခုရှင်းပြီမကူရေးတိုင်းလို့နေရမျိုးကမ္ဘာစားဆယ်ကို25ရောက်ရှိတကောင်းနေကဲဆိုင်ရှိရင်းနေမြေရှိမကွေးလေတဲ့ဌာနတို့ဘေးနားမှာလက်နက်ကိုတော်ယုံကြီးစီးတော်တယ်ဦးရှိမကွေးတိုင်းဟာဖက်စစ်တပ်ရဲ့80 80ရာခိုင်နှုံးနှုံတော့ရှင်းရကြည့်ချင်အဲ့လိုနေရမျိုးကိုဝိုင်းရံပိတ်ဆို့ထိုးစစ်စင်နိုင်ခဲ့ရင်မြင်မြန်ပြုတ်ပြုတ်ကြပြည့်စင်းအခုကတော့ပြုတ်ပွဲနေ
ဟုတ်တယ်အခုကကျတော့ကျွန်တော်တို့တော်တော်လေးလက်တွေ့အခြေအနေဆိုးနေပြီကျွန်တော်တို့ပြည်သူကလည်းပဲဒါပေါ်တော့ဒါ3နှစ်ကြာကြာတကယ်တော့ဒုက္ခတွေရှားတယ်မှာဒါရုံးကန်လေးရတာနော်နောက်ဆုံးကြုံရင်ကျွန်တော်အာစက်ကူလေးကိုငွေစက်ကူလေးပေါ့ဗျာရိုက်ထုတ်ပြီးတော့လည်းပဲဒါဒုက္ခပေးနေပြီပေါ့နော်နောက်ပိုင်းနေမှာဖြစ်လာမဲ့တော့ဒါကိုယ်စီနှုတ်နေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့တွေးလို့တော့မရဘူးဗျာဆိုးရည်စီအဲ့တော့ကျွန်တော်ပြည်သူကလည်းပဲနော်ဒါဒီသူဖက်စစ်တက်ကနေပြီးတော့ဒါလုံးလုံးပျက်စီးရေးဆိုတဲ့ပုံစံမျိုးကြီးကိုကျွန်တော်မြင်နေရပြီအဲ့တော့ဒီလိုမျိုးအခြေအနေမှာကျွန်တော်တို့ဖြူရင်းမှရှိတယ်ပေါ့နော်ဒါတိုင်းသားလက်နက်ငယ်ဖွဲ့စည်းနေကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကလည်းတကယ်ကိုအင်အားနဲ့ကြိုးစားနေတာရှိတယ်ဆိုတော့အချားကျွန်တော်တို့ကဗျာ UN လူမျိုးအဖွဲ့ဇီးတွေအနေနဲ့ရောကျွန်တော်တို့နိုင်ငံပေါ့ဘလူမျိုးကျွန်တော်မညလာလာမှန်းညာတော့ဗျာအခုချက်လေးရပါလားမသိဘူးအခုချက်လေးရပါလေထွက် UN ကိုတူညီတောင်းပါတော့ဆိုတော့ခင်ဗျားကျွန်တော်ပြောပြခုနလေးကျွန်တော်ပြောခဲ့ပြီနိုင်ငံအသီးသီးရဲ့ပိုလစီဗျာအချိုးစီးပွားပေါ်အခြေခံပြီးတွားနေတာဖြစ်တယ်UN ဆိုတဲ့အဖွဲ့အစည်းကြီးမှာပတ်စံအများဆုံးထည့်ထားတဲ့နိုင်ငံကသူ့အကျိုးစီးပွားမရှိရင် UN ကိုခွင့်မပြုဘူးအဲ့တော့ပြောချင်တာတာမန်မြင်ရင်တော့ကုလသမဂ္ဂကြီးကမတို့အာတူပီလားရင်းမိခဲ့တာကျွန်တော်၃ရက်နေအာတူပီဝင်လာမယ်ဆိုပြီးမျောလင်းခဲ့တဲ့မျောလင်းချက်ကြီးရအခု၄နှစ်တာကာလမှာထပ်ဂျင်းဝင်နေသေးလို့လားခင်ဗျားတို့လူကြီးမင်းတို့ဘာတွေမျောလင်းနေတာလဲပြောချင်တာကဒီကနေ့ဆိုရင်အမကြီးတော့နီးပါးတိုက်ပွဲဖြစ်နေတယ်တော့တော့မကောက်ဘူးတော့ဖက်ပုံတော့ဖြစ်တယ်လူတွေပြည်သူတွေအပြစ်မဲ့လူတွေတိတ်ကျပျက်စီးမှုပေါ့မြောက်အများဆုံးဖြစ်တယ်မင်းအောင်လိုက်လှုပ်ချင်တိုင်းလှုပ်ပြီးစိတ်ရသူမှုချိုးပေါက်နေတာသူတို့ကျွန်တော်တို့တပ်ဖို့သိတယ်သူတို့ထောင်လိုင်းတွေကြီးထဲမှာအများကြီးပဲမှန်တယ်ဒါပေမဲ့ interest ဆိုလဲအကျိုးစီးပွားမရှိတဲ့အတွက်လှုပ်ပေးမယ်တုတ်စီတုတ်စီလှုပ်ချင်အောင်ဆောင်ပြမယ်စိုးရင်ပြမယ်တကားဖွင့်ပေးပြမယ်အင်မတန်စိုးရင်ထိတ်လန့်ပါတော့အင်မဒီလောက်နေပဲကျွန်တော်တို့ဒီ၄နှစ်တာကာလမှာအတိုင်းကြီးကြီးကလုံးဝကြီးပျက်စီးမှုမိပါအခြေအနေရောက်သွားပြီကောင်းစင်တွေကိုကောင်းစင်တွေကိုဒီမီလို့ဟုတ်ကဲ့ဗျာဒီကနေ့မှာကျွန်တော်တို့တော့ဒါတကယ်ကိုပြောပေါ့နဲ့ကိုလိုမြက်ကျော်ရဲ့ပေါ့နော်ဒါနိုင်ငံကြီးနဲ့ပတ်သက်ပြီးတော့ဒါရေဘော်ရေဘက်တွေကိုလည်းဒါပြည်ပေါ်လဲဆောင်တယ်အကြံပြုတာလဲဆောင်တယ်ပြီးတော့ပြည်သူနဲ့ပတ်သက်ပြီးတော့ပေါ့နော်ဒါအပြုပေးစရာတွေလည်းပြောခဲ့ပါတယ်အာကျွန်တော်နဲ့ပေါ့နော်ဒီတက်ပို့ပြီးတော့ပေါ့နော်ကျွန်တော်တို့အဆူနေစရာတွေလည်းတကယ်တော့အများကြီးပါဘာလို့ဆိုတော့ကျွန်တော်တို့ကဟိုကျွန်တော်တို့ဒီ2021ပေါ့နော်စတင်ပြီးတော့ကျွန်တော်ဒီဘက်ကျွန်တော်လုံလောက်နေပြီးရေဝုံးပေါ့နော်အဲ့ဒီရေဝုံးရောက်သေးပေါ့လေကျွန်တော်ခက်ခဲမျိုးစုံကိုကြော်ပြတ်ခဲ့တဲ့အာကျွန်တော်တို့အချင်းကြီးခက်ကြနေလို့ရှိခဲ့ပါတယ်เนาะအဲ့တော့ဒီနေ့ချိန်ကြီးလဲကျွန်တော်တို့ခက်ခဲလို့ခြားရရပါစူးစမ်းနေသေးပါတော့အဲ့တော့ဒီလက်ရှိဒါအရေးကြီးဆုံးကာလမှာပေါ့เนาะဒါအာကျွန်တော်ပြန်ပြီးတော့ပြည်သူတွေကိုအခုပါမှာဖို့ရှိလဲလိုင်းမီလုံးအနီရောအဆင်အမကြောင်နေလာတော့လာတော့မှာအခုနောက်ဆုံးသတင်းတွေကပြင်ဦးတွေမှာကတောင်းကနေပြေးနေရတာဆိုတော့လာရှုမှာတော့မတခါဖြစ်ပြီးကတောင်းကနေပြေးရတယ်မင်းအောင်လိုက်ဘက်စစ်တကဘာလုပ်လဲဆိုဘာမှမဖြစ်တော့ပါဘူးကွာသိလားအမကြီးဘူးတော့ငါတို့တက်နေရှိတယ်ဆိုတော့ချင်းကိုပြည်သူလူထုကိုကျွေးတာပြီးလူသားတိုင်းလုပ်ပြီးတော့တော်ရင်တက်နေဝင်လာရင်ခံဖို့အတွက်ချင်းကျွေးတယ်အမျိုးမျိုးအရွာရွာကပြည်သူလူထုတော့အဲ့စစ်တပ်ကိုတော့မယုံနဲ့တော့ငါဘာမှတန်ခါစင်မှာမောက်လိမ့်မယ်ခဏတော့အသိမြင်လာတော့အခုပြည်ဦးလေးကတောင်းကနေဖြစ်ပြီးမိုးကုတ်လို့ပဲကတောင်းကနေဖြစ်ပြီးတိတ်နေချီတဲ့လူကြီးပိတ်မိနေတယ်လာရှုံးလာတဲ့ဒီတိုင်းလေဒီကနေ့ချင်းကျွေးတယ်ဒီကနေ့ချင်းကျွေးတာဝန်နားလဲပါအစင်းနဲ့ပြင်ပါတတိုင်းလုံးအနီအောင်အစ်မချခင်လာပါလိမ့်ဒီလောက်ပဲပြောချင်ပါဟုတ်ကဲ့ဗျာဒီနေ့မှာကျွန်တော်တို့ရေးကြည့်ရပါတော့ဒါဒီလိုပေးရမယ်ကျွန်တော်တို့ရေဘွက်ညီကိုတွေကိုလည်းတိရမယ်ဒါရေးကြည့်တဲ့ message တွေကိုကျွန်တော်ပေးခဲ့ခြင်းဖြစ်တယ်ပြီးတော့ကျွန်တော်တို့ကတော့ဒါပေါ်တော့ဒါပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကတော့ဒါတိရအောင်တပ်ဖွဲ့ဝင်တွေကတော့အကောင်းဆုံးကျွန်တော်တို့ပေါင်းဆက်ပြီးတော့ကျွန်တော်တို့တကယ်ကိုမြန်မာနိုင်ငံလုံးဝရှိတဲ့အကြမ်းဖက်စစ်တပ်ကိုကျွန်တော်တို့ကမြစ်ပြတ်ချေမှုတွားမှာပါအဲ့တော့ဒီကျွန်တော်တို့ကတော့ဒါမြစ်ပြတ်ချေမှုနဲ့ဒီနောက်ဆုံးတော့တိုက်ပွဲတွေမှာလည်းကျွန်တော်တို့ပြည်သူတွေအားလုံးကျွန်တော်တို့နဲ့အတူတူဝင်းရံပြီးတော့သူတို့ကိုတိုက်ထုတ်ပေးပါသူတို့ကိုတွန်းလှန်ပေးပါသူတို့ကိုအမြင့်ပြတ်ဖို့အတွက်ကျွန်တော်တို့ကိုဒါကူညီပေးပါလို့ကျွန်တော်ဒါမိတ္တရဲ့မိတ္တရဲ့ခံစကားပြောကြရင်လည်းဒီကနေ့ရဲ့ကျွန်တော်တို့ဗီဒီယိုအဆုံးသတ်ချင်ပါတယ်ဗျကျေးဇူးအများကြီးတင်ရှိပါတယ်ကျေးဇူးတင်ပါတယ်